Okay, okay, hope you get. Shut up, young Kyaw. Near John. The mother, Mamma, John, no, Vale. Subject, but once in it. Share way. Papa, let your life your yard, share way. Fine, no? Because subject about this way, walk about it, shoot, fine. How about this way? What about that? Ah, the matter, no? The matter is my John Valley. Allow it, the matter, no? But once about it, what will happen? But this way, what about how about this way? What about it? I'm the matter. If you close my power, eat a young. If close my power, eat a young. Bao nhiêu là đấy? Bao cả là đấy? Phi chát đấy, phi chát đấy. Tu đi bao đấy, xử lý gì? Wow, biết chưa nào? Cái này gì chỉ nào cái bọn nó? Nói chứ cả, subject, bạn tu này đi đâu xin, tu cái bao nhiêu rồi xin, mà cái này biết sao bằng được? Hubtag này gì thay còn là bao số là số đi tu đi, cái này đấy. Tại đây bạn phải làm nào nó? Ok, làm mình biết cho cái cho đi đó, và nó bị vậy là nó. Nó bắt đầu qua bây giờ đấy, cái này gì? Xí nó cái tu làm số nhé, xí vừa go, tu cái đó, rồi vừa go tu cái đó bao nhiêu đấy? Alo, du, qua jam đấy. Nào tu đi ra jam bao đấy? Cái gì nó? If you ask him, he will help you. Mấy là tu sĩ đoa bị cúi đó tu cúi mà bỏ được rồi, là nó tu cúi mà bỏ số đó cái, tôi đi vào nhà tu cúi mà mình được, tu cúi mà mình sao bảo được rồi, phía này gì đấy tu cúi mà bỏ, alors phía này gì đấyเขาจะบอกเลยif you should ask him, he will, so nó là cái he will help you. Bảo biết đấy. Mấy tôi đoa bị cúi nào mà rồi, tu cúi mà bỏ được, cúi mà bỏ rồi thì là cúi chỉ mà cúi mà sao thì biết rồi, bỏ nó. Thì lúcမျိုးရှုနေရကိစ္စတွေကတဏှာစာတနာအနေနဲ့ဗာလဲဆိုရေးတယ်ဘူးဆိုတာကရေးလာဝကြတွေကဘယ်လိုလဲဆိုတာကိုတော့နားလည်ရမယ်အဲ့မဲ့တစ်ခါတည်းဗာလဲဒီရှုကြီးကိုရှုထုတ် immersion နဲ့ရှု you ask him ဆိုရင်မှာဟာရှုကိုရှုထုတ်တာပြီးတော့မိကောဝကြလည်းမဟုတ်ဘူးလို့ကြောက်မတော့ဘူးပဲလို့လားဒါဗာလဲဆိုရင်မင်းသူစီသွားပြီးကုညီတောင်းလို့ရှိရင်သူကုညီမှာပေါ့ဆိုတော့ကုညီချင်မှကုညီတယ်ထမင်းချက်ကဖြစ်နေနေတဲ့အခါမှာတော့ပါတယ်အဲ့ရှုဒီဗာလဲဆိုရင် conditional လို့တီးလို့လေမြေမှတ်ထားမှာဗာလဲဆိုရှင် if clause မှာဘာမှမပါဘူးလေမိုးတယ်ဘတ်နဲ့မကြီးရဟုတ်လားနော်မိုးတယ်ဘတ်နဲ့မကြီးရဘူး okay အဲ့တော့ဒါမနေ့ပြောကြအောင်ကဲခဏပြောကြမယ်အကြောင်းလေးဆက်လိုက်ဟောနော်ဒီစား နေ့ပြောခဲ့ကြောင်းလည်းဘယ်တန်းစလဲဘာတန်းစလဲပြောတာဆိုတော့ဘယ်နေ့ပြောမှာဘာတန်းဆိုပြောမှာလဲpresent ဆိုကြောင်းပြောကြောင်းဆို present မှာဘာဖြစ်ပြန်လဲဆိုပြီး
ပြောကိုတစ်ချက်တော့ကြည့်အောင် If I was rich I would buy a private car တကယ်လို့ငါလားဘာပြောလဲချမ်းသာလို့ရှိရင်ငါကိုယ်ပိုင်ကားစီဝယ်စီးမှာပါလို့ကိုယ်ပိုင်ကားစီဝယ်မှာပါလို့ကိုယ်ပိုင်ကားစီဝယ်ပြီးစီးမှာပါလို့ပြောတာအဲ့မှာကျမှတကယ်လို့ငါလားချမ်းသာလို့ရှိရင်ကိုယ်ပိုင်ကားစီဝယ်စီးမှာပေါ့ဆိုတာဒီက main cross ဆိုပြီးလေဒီနောက်က if မပါပဲဟဲ့လားနောက်ကပဲဒီ what buy a private car ပါပြောတယ်လေ present တော့ညွှန်တာနော်ဒါကြောင့်သူ့ဘာတတ်ဆိုပြောလဲပြစုံပန်လို့ပြောတာနော် present တော့ပြောတာငါကိုယ်ပိုင်ကားစီဝယ်စီးမှာပေါ့ကိုပြောတယ်ညီမ तू ဝယ်စီးနေတာမစီးဘာလို့မစီးရလဲမချမ်းသာလို့ဘောဟုတ်တယ်မလားမချမ်းသာလို့မစီးရလေမချမ်းသာမစီးရ if I was so rich ဆိုလေငါချမ်းသာရှင်ကိုယ်ပိုင်ကားစီဝယ်စီးမှာပြောတယ်အဲ့တော့တကယ်တော့ तू ချမ်းသာမချမ်းသာလို့ဝယ်ပြီးတော့လေမစီးနိုင်ဘူးအားကြောင့် तू ဘာလို့ဆိုတော့မဖြစ်နိုင်ပြစုံပန်လို့ तू ပြောတာပြစုံပန်ကလည်းမဖြစ်နိုင်ရဘူးပြောတဲ့အချိန်မှာတော့လေနောက်ချက် if I had time I would help you ငါအားလို့ရှိရင်ငါအချိန်ရခဲ့လို့ရှိရင်မင်းကိုဘာဖြစ်လဲလဲကုညီမှာပေါ့ဗျာတကယ်တော့ဘာဖြစ်လဲဆိုရှင်သူအားလည်းမားတယ်လို့ကုလည်းမကုညီနိုင်ပါဘူးလို့ပြောရတာဒီဘွဲကြချင်းတော့ပေါ့လားဘာပြောချင်တာလဲငါအချိန်ရောက်ရှင်မင်းကိုပြီးမှာဆိုငါမှအချိန်လည်းမရလို့အားလည်းမအားဘူးသူပြောရတဲ့ဒီပဲနော်ဥပမာကြောင့်တခြားဘူး wrong if you didn't say him မင်းကသူ့ကိုမကဲတင်ခဲ့ဘူးဆိုရင်လူကလေးဘာဖြစ်တော့မှလဲရင်နစ်ပြီးတော့တင်းနေတယ်လို့ပြောရင်နစ်ပြီးတော့မလို့ပြောတာဒီဘွဲကြချင်းကဘာလဲဆိုတကယ်တော့လူကလေးဘာဖြစ်လာလဲဝတ်ပြီးတော့ဆိုမှဒီမှာဝတ်ပြီးတော့တကယ်ဖြစ်လားမဖြစ်ဘူးပေါ့နော်သိတယ်မသိဘူးလို့ပြောကြတာတော့ပေါ့လားအဲ့ဒါဘာဖြစ်လာလဲဘာဖြစ်လို့မသိရလဲမင်းကကဲသူ့ကိုကဲလို့မင်းသူ့ကိုကဲအတွက်လူကလေးမသိပါဘူးလို့ပြောဒီဝဲကြရဒီရေးထားဝဲကြရဲ့ driver ညနော်မင်းသူ့ကိုမကဲဘူးဆိုလို့မင်းသူ့ကိုလာလဲမတင်ငယ်ဘူးမကဲတင်ငယ်ဘူးဆိုလို့ရှိမှလဲလူကလေးရင်းနေပြီးတော့သိသွားမယ်အဲ့ဒီစပ်ပမာဘာဖြစ်နေလဲလူကလေးကတေးလည်းမတေးလို့သူကလည်းဘာဖြစ်လာလဲသူ့ကိုကောင်းလေးကိုကဲတယ်လို့ပြောချင်တယ်ဗျာတော့ပေါ့လားအကြည့်အောင်โอเคနောက်ကြောင်းဖိုက်ပေါင်းပါတော့တပွိုင်းtoo much ice cream the why would be sick there if he ate too much ice cream လူကလေးက ice cream ပါလေကိမဟိုဟာရေခဲမုံလေအများကြီးစားလို့ရှိရင်တဲ့လူကလေးကရေခဲမုံလေအများကြီးစားမယ်ဆိုရှင်ဘာမှလူကလေးပါဖြစ်မှာလဲ would be sick ဘာပြောလဲ would be sick မေးမတိုင်းဖြစ်နေမယ်လူကလေးချားမှာပေါ့နော်ဒါမေးတိုင်းဖြစ်တာလူကလေးပါဖြစ်နေမေးမတာဖြစ်နေတယ်တကယ်တော့လက်တွေ့ရှိပစ္စုံမှာဘာဖြစ်နေလဲကလေးကရွှင်လန်းလန်းရှိတယ်လို့ပြောနေတာကလေးကရွှင်လန်းလန်းကြည်ဖြစ်နေတဲ့အတွက်အလားဘာဖြစ်လို့ဖြစ်နေလဲရေခဲမုံလေအများကြီးမစားကြဘူးဗျာဒါတွေကဘာကိုညွှန်လဲဒီဝိဇ္ဇာအလုံးဒီpresent tense ညွှန်တာမဖြစ်နိုင်ပြစုံမှာလို့ပဲတို့မှတ်လို့ရတယ်အဲ့မှာနောက်တစ်ချက်ထူးခြားတယ်ပြောမယ်ဒီဝိဇ္ဇာချင်းကျွန်တော်ပြန်ကြည့်အောင်ဖိုက်ဆောင်ပါတော့ ifအဲ့ဒါကိုမဖြစ်နိုင်ပြစုံပါဒီလိုရေးလို့ရတယ်ဝါစာဝေယနဲ့ရေးလို့ရတယ်တော့မဖြစ်နိုင်တဲ့ချိန်လို့ if ဒါဒီကိုပြန်လာမယ်နော် I were rich I would buy a private car if I were rich I would buy private car ဆိုတာဘာဖြစ်လဲဆိုတော့လုံးဝကိုဖြစ်နေကြပြီရှိတဲ့ခါမှာတော့ဗာလေဘယ်လိုလဲဆိုလို့ရှိရင်ငါကချမ်းသာခဲ့လို့ရှိရင်ဘာဖြစ်လဲငါကိုယ်ပိုင်ကားစီဝယ်စီမှာပြောဝါစားပါလို့ရတယ်ဝယ်ရတော့အဲ့တောင်းရတဲ့ဝယ်ရကိုတစ်ခါရှေ့ကိုထုတ်မယ်ရှေ့ကိုထုတ်အင်္ဂါရှိဖို့လည်းပြောရတယ် where I richဘယ်လိုရေးတာလဲထိုက်ပါဝယ်ရဝယ်ရဝယ်ချအောင်ဘယ် private car ဆိုနေမှာဘာလဲဆိုရှင်အဲ့ဝယ်ဒီဘာကိုပြောရလဲ condition နဲ့စံနာကိုပြောတာပါတကယ်လို့ငါတော့ချမ်းသာကြလို့ရှိရင်ငါကဘာဖြစ်လဲကိုယ်ပိုင်ကားစီဝယ်စမှာလို့ပြောတာလေတားပြီးတော့ဟိုရှေ့မှာတော့တကယ်ပဲဗါလေ where I am again where I am bad ဆိုရတယ်မှတ်မိလားငါတော့ပကြီးတစ်ပိုင်းဖြစ်ခဲ့လင်းလို့ငါတော့နှစ်ဖြစ်တစ်ကောင်ဖြစ်ခဲ့လို့လင်းဆိုရတယ်မှတ်မိလားဒီလိုရေးလို့ရလေးရပေါ့ဘယ်လားရေးတယ်ဒီကမှရေးမယ်လေ where I a bar
ဒါဘာဖြစ်လဲလုံးဝကိုဖြစ်နိုင်ခြင်းမရှိတော့တဲ့အခါမှာတော့နော် where am I would fly to you ဆိုတာဘာပြောလဲငါလာဖြစ်တော့ဖြစ်ကြလို့ရှိရင် Messi ကိုပြန်တန်းပြန်မှာပေါ့လို့ပြောတာအဲ့ဟောကြမှာငါငှက်ဖြစ်နိုင်ပါတော့မလားလူသားတယောက်ဖြစ်တယ်ငါကဘာနည်းတော့ဖြစ်နေတော့အဲ့လိုမဖြစ်နိုင်တဲ့အခါမှာဗီဒီယိုတော့လာအဲ့မှာတစ်ခုမှတ်မှာ where ဆိုရင်ရှစ်ထုတ်ရနော် was ကိုသွားပြီးတော့ရှစ်ကိုထုတ်ရင်မားတယ်တော့မရှိဘူးနော်ရေးလို့မရဘူးနော် was ကိုတော့ရှစ်ထုတ်မရဘူးဘာလို့ထုတ်ရလဲ where ထုတ်ရနော် where ဆိုရင်ထုတ်ရတယ်was I a bus လို့တော့လို့နော်မားတယ်0ပဲမရဘူး was I ပြစ်ချသွားပြီမားပြီ0ပဲမရဘူးနော် get it တော့ဘောဒါအားလုံးဟုတ်တယ်နော် get point ရေးကြတော့မှတ်ကြလို့ရတယ်